စကားတွေပေါ့နော်ပြန်ရိုက်ဖို့ပေါ့နော်စိတ်ကလေးဘာမဝင်ဘူးထင်ပါတယ်အခုမိုင်းအခုရေးလက်စားဟာလေးကကောင်းတယ်မိုင်းလေးလေးအဲ့ဒါချစ်တုံချတုံနဲ့ရေးမယ်ရေးမယ်ရေးမယ်ဆိုလေမိုင်းရဲ့ frame ရဲ့ချတာပြီးသားဒါပေမဲ့မိုင်းရေးမယ်လို့တဲ့မိုင်းစိတ်တိုင်းမကြဘူးပေါ့နော်အဲ့လိုအဲ့တဲ့မင်းသမီးမိုင်းရဲ့ generation 3ခုကိုရေးထားတာဆိုတော့အဲ့ generation นี่အဲ့ generation 3ခုကိုရေးထားမယ်ရေးထားတာအဲ့3ခုလုံးက3ယောက်လုံးကမင်းသမီးတွေမင်းသမီးငငယ်လေးကစမှာမင်းသမီးငငယ်လေးကနေပြောမှာသူ့ဖေကိုသွားတွေ့မယ်သူ့ဖေကိုသွားတွေ့သူ့ဖေကလည်းနောက်မိမနဲ့နောက်မိမရွေးချယ်မင်းသမီးဒါပေမဲ့သူ့ဖေနဲ့ကိုတွေ့တဲ့ချိန်မှာသူ့ဖေကဘာသူ့အကြောင်းပြောပြလဲဆိုတော့သူ့ရဲ့မိမရဲ့အတော်အကြောင်းအဲ့အတော်ကလည်းရွေးချယ်မင်းသမီးအဲ့ဒီအကြောင်းပြောပြအာကြီးဇက်ကအဲ့လိုသွားလာငယ်ကနေကြီးကြီးသွားဟိုနောက်ပိတ်ဆုံးကျအဲ့အမျိုးသမီးတယောက်အကြောင်းကိုမရရင်အဲ့အမျိုးသမီးဆိုလို့မာကြီးအကြောင်းလို့မတွေ့နဲ့ဟုတ်ဘူးမရဲ့အမျိုးစုပြောရတာငါဖီးရအောင်အောင်ပြီးတော့ငါကအကြောင်းလို့တဲ့ငါချက်ကိုချက်ကနေဖြစ်ကုန်ဝင်ဘာလို့လဲဆိုတော့ဇက်တပြူလေးစကူးရင်လို့ရတာပေါ့ဟဲ့မိမမင်းသမီးကအရန်နာမည်ကြီးတဲ့မင်းသမီးကောင်လေးကအရန်ငယ်တဲ့ကျောင်းဆရာလေးတယောက်သူတို့နေမှာကတ်သွားရရင်နဲ့အဲ့ကျောင်းလေးမှာသွားရရင်နဲ့တွေ့ကြတာကောင်လေးကကျောင်းမှာကူညီပြီးအဲ့ကောင်လေးကလည်းသူကအိမ်တောင်ပြုတ်တော့မှာသူကလည်းအဲ့အဲ့လိုဇလန်းမျိုးလေးငါပြောအကုန်သိသွားသူကဝင်မဖတ်ပဲနေမှာကျောင်းဆရာဘယ်လိုပြောရင်ကောင်းမလဲဟိုအားလုံးကလည်းရိုက်ထားဆိုတော့ငါဆဲလို့ကလည်းမရဘူးနောက်ကျမှဖုံးဆက်ပြီးဆဲတော့မယ်တွေ့မှုကတော့ဒီလိုတော့နေမလားဒီလို FA ဖြစ်မနေဘူး FA ဆိုလို့လည်းအခြေတောင်းတော့ရေးရတော့ဒါပေါ့ဘာကြီးကပြောဘူးပါလေခဏခဏအသေးနှလုံးနဲ့ခံစားပါတယ်လို့ဆိုဂင်းကစားလဲအသေးနှလုံးနဲ့ဘာလို့လို့အသေးနှလုံးနဲ့ဒါပေမဲ့အဲ့အသေးနှလုံးနဲ့လို့ပြောလိုက်နင်းတို့ကအာတကားကြီးပုံမှန်40ရှောက်ပြကြတော်ပြီအရန်ကတိကသက်မေးတယ်မားတို့တွေကသွားတော့မယ်ပြောအဲ့ကအချိန်လိုရပြီမာကြီးတို့ဆိုစင်တကားရဲ့ကိုလေးရှိတယ်ဘယ်လိုလေးပေါ့အချိန်ကဒါစာရေးကိုရင်းနှီးပြချင်တယ်ပန်ကားရဲ့အိုက်ပကြီးချန်ငဲ့လို့ကားပေါ်မှာအဲ့အိုက်ပက်ထဲမှာမာကြီးကပိုင်ရေးလို့ရတဲ့ပိုင်နေမာကြီးကဒါလို့ဆိုရင်အဲ့ထဲမှာမာကြီးကစာရေးမာကြီးစာရေးတယ်ပြင်းလာရင်ငါးချောင်းလောက်ရေးပြီးခုပကဘူဘဲလေးကျန်တော့ခုံကူးပလိုက်တယ်။နှစ်ခွဲလောက်ဆိုရရှုံသွားပြီဆိုရင်စာပြန်ရေးတယ်။အဲ့လိုပါလား။အဲ့ဒါကြောင့်ပြီးတာ။သူခမ်းမဲ့ပိဋကတ်ကတော်တော်မြောက်အောင်ပါဘူးနော်။ဟဲ့ပိဋကတ်ကနားလဲပါလေနင်တို့ပဲနားမလဲတာပါဆို။ပိဋကတ်ကဘလောက်ကြာကြာစောင့်နေ။